တင်ယူရမယ်လမ်းမင်းမျက်နှာကိုမတွေ့ရတဲ့နေ့ဟာလမ်းမတော့တာပဲမင်းကနေနိုင်တယ်ချစ်တာကိုချစ်တယ်လို့ဖွင့်မပြောဘူးအသေးခံတယ်မင်းစီကပျော်ရွှင်မှုကိုမရတဲ့နေ့ဟာတနေရာရာမှာပြက်ကြတော့တာပဲမင်းက15မိနစ်တခါတကယ်ချစ်ရလားမေးပြီး5မိနစ်တခါပြန်မေးပြန်မေးပြောလို့ပြန်တန်းချင်းအတက်ပညာကိုမင်းစီကတည်ယူနေရတာငါကမစင်းစားပဲအော်ဟက်နေသူလားမင်းဘယ်တော့မှမမှားဘူးငါရဲ့အမားကတအားထက်လို့ဘာမဆိုငါကိုထိပြက်လို့စေယူပေါက်ခဲ့စဉ်အခါကငါဘက်ကဖြက်စာလေးပေးခဲ့ဘူးလေငါနားမှာမင်းရှိရုံနဲ့မလုံလောက်သေးဘူးငါကလောကအရန်ကြီးတာပဲမင်းကိုမရရင်ဘာမှမယူဘူးငါတယောက်တည်းရှိတဲ့အခန်းတွေမှာမီးရှို့ဖို့ငရဲစီသွားတဲ့လမ်းဆိုလဲမင်းနှခမ်းတွေကိုနန်းရှင်နဲ့ရေဝင်ပေါက်လေးတစ်ပေါက်နဲ့သင်းမောကိုမနှက်မြုပ်စေနဲ့တတိုင်းမှာတကြိုးတွေရှုပ်ထွေးနေပြီမဲ့သူ့သွင်းတဲ့သူစီစဉ်နေမင်းတငယ်ချင်းတွေကိုမင်းပြောခဲ့တယ်ဆိုကျမတို့ပြက်သွားတာမဟုတ်ဘူးကျမတို့ဝေးသွားတာကျမတို့ပြက်သွားတာမဟုတ်ဘူးကျမတို့ဝေးသွားတာကျမတို့ဇန်နဝါရီကုန်သွားတယ်ဖေဖော်ဝါရီကုန်သွားတယ်ဒီဇင်ဘာရောက်လာတယ်ပြတင်းပေါက်တွေဖွင့်တယ်တနေရရက်စုပ်ဖြစ်ကြတယ်ကို၄-၅ရွေဖြည့်ပြတဲ့2001ရောက်လာတယ်2002ရောက်လာတယ်ဖွင့်ထားတဲ့ပြတင်းပေါက်မှာရောက်ရှိလာတော့လဲအမောင်အသက်ရှိသူဖြစ်ဟန်ဆောင်တွေ့ဆုံလို့ဒီမှာလဲကျမကိုကျမထိန်းရတာဟိုမှာလဲကျမကိုကျမထိန်းရမှာကျမရန်ကုန်သွားမယ်နင့်အဖေမျက်နှာကိုမြင်ချင်းနင့်မျက်နှာကိုနင်မှန်လေးပြန်ကြည့်ရန်ကုန်ကိုဘာထင်နေသလဲလေလွယ်နဲ့အသက်ရှင်လို့မရဘူးရန်ကုန်ဟာဆက်မြည်ပြီငါတို့ကဘဝနဲ့သာတွေ့ခဲ့ရတာဆိုတော့အယူသက်သက်နဲ့စလို့မရဘူးမင်းကဝေးကွာခြင်းကိုစတင်မယ်ဆိုရင်ငါကဝေးကွာခြင်းကိုချဲ့ထွင်မယ်ပခုံးပေါ်ကလက်ကိုဆွဲဖြုတ်ဖို့စိတ်မကူနဲ့အဲ့ဒီကြောက်ကန်းပါကကြာရင်မပေါ်တော့ဘူးမင်းရှိမှငါရက်နေမင်းအနောက်ကိုငါရောက်ရောက်သွားတာမြင်ရမင်းလက်ကိုစုပ်ကင်ထားရင်စုပ်ကင်ထားတဲ့လက်သွေးစုပ်သွားတာမြင်ရနှစ်ယောက်သေးပဲရှိနေတာပြောလက်ဆစကားကိုဖျက်ချလို့မင်းကအမြဲတမ်းနောက်လက်နဲ့ကြည့်နေတော့တာပဲအခုတော့လုံနေတဲ့အယောင်တယောင်နဲ့အချက်ကဘယ်တော့မှမပြီးတဲ့ပကြီကားစုပ်ချက်ဟာဘယ်နေရာမှာအဆုံးသတ်မလဲငါဟာလမ်းများသူပါကွာပြန်လေတွေ့ဆုံမှုဟာတကယ်ချစ်ခဲ့တာမဟုတ်ဘူးညီမလို့လားဘဝကိုလောင်နေတယ်မိမာမင်းကဘယ်တော့မှမဆွဲလောင်ဘူးအလင်းအောင်ကိုပဲယူရဲငါအချစ်ကလည်းအသက်မဆုံးရရင်မပျော်ရွှင်ဘူးတည်နေတဲ့အပင်ကိုရှင်အောင်စိုက်တည်ဆိုင်ဝင်းမြင့်